မင်္ဂလာပါခင်ဗျာ ARD ကအပတ်စဉ်တင်ဆက်နေတဲ့ Editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့မြန်မာနိုင်ငံလူသားအရင်းမြစ်ဆုံးရှုံးရတော့မယ်ဆိုတဲ့ခေါင်းစဉ်နဲ့ပတ်သက်ပြီးကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ ARD မြန်မာပိုင်းသတင်းတောက်ချုပ်ကျော်ခါပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ ARD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ကိုအောင်စောမင်္ဂလာပါမင်္ဂလာပါကိုကျော်ကဟုတ်ကဲ့ဒီစစ်တပ်ကတိုင်းပြည်အာဏာသိမ်းယူပြီးတဲ့နောက်မှာမြန်မာနိုင်ငံထဲမှာရှိတဲ့အသိပညာရှင်အတတ်ပညာရှင်တွေပါဝင်လူငယ်တွေဟာအခုတိုင်းပြည်ပြင်ပကိုတော်တော်လေးထွက်ခွာလာကြတာတွေ့ရပါတယ်ဆိုတော့ဒီလေရင်နဲ့တမျိုးဒီတရားမဝင်လမ်းကြောင်းတွေကတဖုံနီးလန်းမျိုးမျိုးနဲ့ထွက်နေကြတာကိုကျွန်တော်တွေ့ရပါတယ်ဆိုတော့ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့အရင်ဆုံးစဆွေးနွေးပြပါအောင်ကောင်းဆိုဟုတ်ကဲ့အခုကျွန်တော်တို့စဉ်းနေမယ်ဆိုရင်တော့နှစ်ခုရှိမယ်တင်တယ်ဘာလို့ထွက်လာကြတယ်လဲထွက်လာတဲ့သူတွေကဘယ်သူတွေလဲပေါ့နော်ဆိုတော့နံပါတ်1ကတော့ပြောမယ်ဆိုရင်တော့အာဏာသိမ်းတဲ့အချိန်ကစပြီးထွက်လာတဲ့သူတွေကမြန်မာနိုင်ငံပြန်လှည့်မကြည့်တော့မဲ့သူတွေအများစုဖြစ်တယ်လို့တော့ဝန်နေဆိုတာကျွန်တော်တို့တွေ့ရမှာဖြစ်တယ်အဲ့ထက်မှပညာတတ်တွေပါတယ်ဆရာဝန်တွေပါတယ်ကျောင်းဆရာဆရာမတွေပါတယ်တက္ကသိုလ်က professor တွေပါတယ်စုံဦးတည်ထွင်သူတွေပါတယ် IT ပညာရှင်တွေပါတယ်အနုပညာရှင်တွေလည်းပါတယ်ပြီးတော့ကျွန်တော်တို့လို media professional တွေလည်းပါတယ်ပေါ့နော်နောက်ပြပမှာထွက်ပြီးတော့လုံးကိုင်းမဲ့သူတွေကျောင်းဆက်တက်ပြီးပညာရှာမဲ့သူတွေအဲ့ဒီသူတွေလည်းပါတာကိုတွေ့ရတယ်ဒါအပြင်မိသားစုရဲ့ထွက်လာကြတဲ့သူတွေကိုတွေ့ရတယ်လို့အလလတန်းစားစီးပွားရေးသမားတွေလည်းထွက်လာတာတွေပေါ့နော်အဲ့ဒါကိုကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ထွက်လာတဲ့အကြောင်းရင်းကိုကျွန်တော်ပြန်ပြီးလေ့လာကြည့်တဲ့အခါမှာတော့အာဏာသိမ်းခြင်းနဲ့ဆိုင်မြန်မာနိုင်ငံမှာစီးပွားရေးအခြေအနေဆိုးဝါးလာတယ်အလောက်ကိုင်းရှားဝါလာတယ်စားဝတ်နေရပိုပြီးကျက်တဲလာတယ်အနာဂတ်ကပိုပြီးတော့မသိမချမြေရဖြစ်လာတယ်မိသားစုတွေလုံခြုံမှုတွေပြဿနာပို့ပြီးတော့ကြီးထွားလာတယ်အနာဂတ်အဓိကတော့အနာဂတ်ဟာမြန်မာနိုင်ငံရဲ့အနာဂတ်နဲ့သူတို့ရဲ့အနာဂတ်အတူတူပဲဖြစ်တဲ့အတွက်ကြောင့်တိုင်းပြည်ရဲ့အနာဂတ်မသိကြတဲ့အတွက်ကြောင့်သူတို့ရဲ့အနာဂတ်လည်းမသိကြတဲ့အတွက်ကြောင့်အထောက်လာကြတယ်လို့တော်တော်ဆယ်ကျွန်တော်ရေဘွက်သုံးသပ်လို့ရပါတယ်ဟုတ်ကဲ့ဒီအခုသူတို့ကတော့ဒီထွက်လာတဲ့သူတွေထဲမှာတော့တိုင်းပြည်မှာငြိမ်းငြိမ်းချမ်းချမ်းအေးချမ်းချမ်းနေလို့မရတော့တဲ့အခြေအနေကြောင့်ထွက်လာတဲ့ပညာရှင်တွေရှိတယ်ပညာရေးအတွက်ပညာဆက်လက်သင်ကြားဖို့အတွက်ဒီပြည်ပနိုင်ငံတွေစင်ကာပူပါဝင်ပြည်ပနိုင်ငံတွေကိုထွက်လာကြတဲ့သူတွေရှိတယ်သူတို့ပညာနဲ့ပြည်တွင်းထဲမှာအလုပ်လုပ်ဖို့အခြေအနေအဆင်မပြေလို့ထွက်လာကြတဲ့လူတွေစာဝတ်နေရေးနဲ့အလုပ်ကိုင်အခွင့်အလမ်းကြောင့်ဒီတရားမဝင်လမ်းကြောင်းတွေကနေပြီးတော့မှနေဆက်ဖြတ်ကျော်ပြီးဝင်လာနေကြတဲ့သူတွေလည်းအများပြားကျွန်တော်တွေ့နေရတာဖြစ်ပါတယ်ဒါအပြင်ဒီပြည်တွင်းထဲမှာဆိုလို့ရှိရင်လည်းဒီ PDF လို့ခေါ်တဲ့ဒီအဖွဲ့တွေမှာလည်းလူငယ်တွေအများအပြားရောက်ရှိနေကြပြီးတော့အမျိုးသမီးတွေရောအမျိုးသားတွေရောအပြင်ဒီထောက်ပို့လို့လုပ်ငန်းတွေမှာပါလုပ်နေတဲ့လူငယ်တွေအများကြီးထွက်သွားကြတာတွေ့ရတချို့ကျေးလက်ဒေသတွေမှာဆိုလို့ရှိရင်လေယာကိုင်းကျွန်းလှုပ်ဖို့တောင်ရွာထဲမှာမကြံလောက်တဲ့အခြေအနေပေါ့နော်လူငယ်တွေမကြံလောက်တဲ့အခြေအနေတွေထွက်နေကြတာကိုကျွန်တော်တွေ့ရပါတယ်ဆိုတော့ဒီလိုအခြေအနေတွေဟာပေါ့လေအရင်တုန်းကလည်းမြန်မာနိုင်ငံမှာစစ်တပ်ကဒီလိုပဲသိမ်းခဲ့ဘူးတာပေါ့လေသိမ်းခဲ့တဲ့အခြေအနေတွေနဲ့အခုလက်ရှိဒီတစ်ခေါက်သိမ်းတဲ့အခြေအနေမှာဒီပြည်တွင်းထဲကလူသားရင်းမြစ်ဆုံးရှုံးမှုစိတ်ထွက်မှုတွေကဘယ်လောက်ထိဆိုးခဲ့တယ်လဲဒီကွာခြားမှုအခြေအနေနဲ့ပတ်သက်ပြီးတော့လည်းသုံးသပ်ပြပါအောင်ကောင်းတော့ဟုတ်ကဲ့ကျွန်တော်ထင်တော့1962 1988နဲ့2021ပေါ့နော်ကျွန်တော်3ချိန်အာဏာသိမ်းတယ်ပေါ့မှန်တော့4ချိန်လို့ပြောလဲရတယ်ကျွန်တော်1958ကိုထပ်တွက်မယ်ဆိုရင်ပေါ့နော်ဆိုတော့62မှာ1962မှာတော့ကတော့ဒီပုဂ္ဂလိကလုပ်ငန်းတွေကိုစစ်တပ်ကနေပြီးပြည်သူပိုင်းသိမ်းတယ်စီးပွားရေးလုပ်ငန်းရှင်ကြီးတွေတရုတ်ကလားတွေပေါ့သူတို့ရဲ့စီးပွားရေးလုပ်ငန်းတွေကိုသိမ်းဆည်းခဲ့တယ်ပြန်ကြည့်မယ်ဆိုတော့ဒါလူရက်ခဲ့တယ်လို့ကျွန်တော်ဓမြတိုက်လူရက်ခဲ့တယ်လို့ပြောလို့ရတာပေါ့နော်အဲ့တော့လူမျိုးရေးဘာသာရေးကွဲခြားဆက်ဆံမှုတွေပို့ပြီးတော့ရှိလာတယ်တော်တော်လေးကောင်စီလက်ထက်မှာတိုင်းပြည်မှာနှိမ့်ကျလာတဲ့ပညာရေးစနစ်တွေနဲ့ပြည်တွင်းစစ်တွေရဲ့အကြောင်းအဓိကထွက်လာကြတဲ့လူတွေများတယ်လို့ကျွန်တော်တွေ့လို့ရတယ်ဆိုတော့လူပမာဏအပြင်အများကြီးမဟုတ်တော့လည်းပဲထောင်နဲ့တောင်းနဲ့ချီတဲ့သူတွေမြန်မာပြည်ကထွက်သွားခဲ့တယ်လို့ကျွန်တော်ပြောလို့ရတယ်အဲ့ထက်မှာစီးပွားရေးလုပ်ငန်းရှင်တွေအများအပြားပါတော့တွေ့ရတယ်အဲ့လုပ်ငန်းရှင်တွေဘယ်ကိုသွားလဲလို့ကျွန်တော်ပြန်ကြည့်တဲ့အခါမှာအိန္ဒိယနိုင်ငံကိုရွှေ့လာတာကိုကျွန်တော်တွေ့ရတယ်ဥပမာအမြထိုင်းနိုင်ငံကိုကြည့်မလားဟောင်ကောင်ကြည့်မလားပေါ့နော်အဲ့နိုင်ငံမှာအဲ့ဒီ1960ရွှေ့သွားတဲ့မြန်မာကြီးတွေဟာနောက်ပိုင်းကျတော့အတော်ကူနိုင်ငံတကာမှာအရန်ကုန်အောင်မြင်တဲ့စီးပွားရေးလုပ်ငန်းရှင်ကြီးတွေဖြစ်သွားခဲ့တာကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်ပညာရေးကြောင့်အနောက်နိုင်ငံထွက်သွားတဲ့ professional တွေလည်းအများအပြားရှိခဲ့တာကိုတွေ့ရပါတယ်ဥနေဝင်ခေတ်ကိုကျွန်တော်တို့ပြောတာပါကျွန်တော်တို့မြန်မာကြီးတွေကအဲ့တော့ထွက်လာခဲ့တဲ့မြန်မာကြီးတွေအင်္ဂလိပ်စာအရန်ကောင်းတဲ့အခါကျတော့ဘန်ကောက်မှာဆိုရင်မျက်နှာပွင့်တယ်ဘန်ကောက်မှာရှိတဲ့အဲ့တော့စပြီးတော့
တီထောင်ခဲ့တဲ့ The Nation သတင်းစာတို့ Bangkok Post သတင်းစာကြီးတွေမှာဆိုရင် copy desk လို့ခေါ်တဲ့နေရာတွေမှာမြန်မာတွေနဲ့ Filipino လူမျိုးတွေပဲအများအပြားကြီးစိုးထားတာကိုတွေ့ရတယ်ပေါ့လေပညာတတ်မြန်မာတွေအများအပြားထွက်လာတာကိုပြတာပေါ့လေအဲ့တော့ပညာတတ်တွေဆိုတဲ့အတိုင်းမှာလက်ခိကစစ်ဗိုလ်တွေကြောင့်ထွက်ကုန်ကြတာကျွန်တော်တွေ့ရတယ်ပေါ့ဥပမာအပြင်ပြောမယ်ဆိုဒေါက်တာတာလာတို့ဒေါက်တာလှမြင့်တို့ပြီးတော့ဒေါက်တာမမောင်ကြီးတို့အဲ့ဒီသူတွေကလည်းမြန်မာနိုင်ငံမှာစက်မနေတော့ဘဲနဲ့ထွက်လာတာမျိုးတွေအများကြီးကျွန်တော်တွေ့ကြရတယ်ဖြစ်ပါတယ်ဆိုတော့ဒီ88နဲ့88နောက်ပိုင်းအခြေအနေလဲထည့်ဆွေးနွေးပြပါအောင်ကောနော်ဟုတ်ကဲ့88မှာဆိုရင်တော့ကျွန်တော်ဒီတက်ပို့ပြီးကြီးမားတဲ့ line လုံးနဲ့အပြင်ထွက်လာကြတယ်လို့ကျွန်တော်တို့ပြောလို့ရပါတယ်ဆိုတော့ရန်ကုန်မှာအချိန်1988 90နောက်ပိုင်းမှာရန်ကုန်မှာအစီကားဆုံးနေရာပဲနေရာလဲလို့ပြောရင်နိုင်ငံကူးလက်မှတ်ထုတ်ပေးတဲ့နေရာလို့ကျွန်တော်တို့ပြောလို့ရတာပါအခု2021 2022မှာဆိုရင်လည်းရန်ကုန်မြို့ရဲ့အစီကားဆုံးနေရာအဲ့နေရာပဲဖြစ်တယ်လို့ကျွန်တော်တို့ပြောလို့ရတာပေါ့နော်ဆိုတော့အဲ့ဒီအချိန်မှာသိန်းနဲ့ချီတဲ့သူတွေကတရားဝင်ရောတရားမဝင်ရောဒီနဝတနာဖစစ်စောလက်ထက်မှာစတင်ပြီးထွက်လာတာကိုကျွန်တော်တို့တွေ့ရတာဖြစ်တယ်1990မှာဆိုရင်ထိုင်းမှာရှိတဲ့လာလို့လုပ်တဲ့မြန်မာလူဦးရေသိန်းကနန်းမရှိပေမဲ့ဒီနေ့ဆိုရင်ထိုင်းနိုင်ငံမှာလာလို့လုပ်တဲ့မြန်မာလူဦးရေကအနည်းဆုံး3သန်းနဲ့4သန်းရှိတယ်လို့ကျွန်တော်တို့သိရတယ်ပေါ့နော်ကျွန်တော်တို့ကပြောနေတဲ့ဆွေးနွေးနေတဲ့ထဲမှာစစ်ပြေးဒုက္ခသည်ဆိုတာမပါသေးဘူးထိုင်းမြန်မာနယ်စပ်မှာအခုဆိုဒုက္ခသည်စခန်းပေါင်း9ခုရှိတယ်အဲ့9ခုမှာနေထိုင်နေတဲ့ဒုက္ခသည်ပေါင်းက3သိန်းကျော်ရှိတာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့ဒါအပြင်အိန္ဒိယနယ်စပ်ဘင်္ဂလားဒေ့ရှ်နယ်စပ်မှာဆိုရင်လည်းဒုက္ခသည်ပေါင်းသိန်းနဲ့ချီပြီးနေထိုင်နေကြတာကိုတွေ့ရတယ်အဲ့နယ်စပ်တွေထဲမှာအထူးသဖြင့်ဒီခုနကကိုကျော်ခပြောသွားတဲ့တရားမဝင်ထွက်လာတဲ့သူတွေနေ့စဉ်ထွက်လာတဲ့သူတွေအများစုလာတဲ့နေရာကတော့ထိုင်းမြန်မာနယ်စပ်လို့ကျွန်တော်တို့ပြောလို့ရပါတယ်ဆိုတော့ဒီစစ်တပ်နဲ့ဒီအယက်သားအစိုးရဆိုပြီးတော့အချိန်ပြောင်းလုပ်ခဲ့တဲ့ဒီ2010 2011 2012နောက်ပိုင်းအခြေအနေမှာရောဒီအပြောင်းလဲတွေကဘယ်လိုရှိခဲ့တယ်လဲဒီအခြေအနေလေးလည်းနည်းနည်းထက်သုံးသပ်ပါအောင်ကောနော်ကျွန်တော်တို့အဲ့ကာလစိတ်ဝင်စားဖို့ကောင်းတဲ့ကာလဘောင်းမီချွတ်တဲ့ကာလပေါ့နော်အဲ့တော့2011 2012ကာလသမရဦးသိန်းစိန်တက်တဲ့ကာလဖြစ်တယ်ခုနပြောခဲ့1962 1988ကာလတွေကျွန်တော်တို့ရဲ့ brain drain ကာလတွေဖြစ်တယ်2011 2012ကာလတွေကတော့ကျွန်တော်တို့စပြီးတော့ brain gain စပြီးဖြစ်လာမယ်အစပြိုးတဲ့လက္ခဏာတွေကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်အဲ့ဒီမှာစတွေ့မယ်ဆိုရင်တော့ဒါပေမဲ့2011 2012မှာနိုင်ငံရေးကစပြီးတော့ reform တွေလုပ်တဲ့အခါမှာပြန်လာတဲ့လူတွေအများစုကနိုင်ငံရေးနဲ့ပတ်သက်တဲ့အုပ်စုတွေအများစုဖြစ်တာကိုကျွန်တော်တွေ့ရတယ်ပြီးတော့ပြန်နေဖြစ်တာကိုကျွန်တော်တွေ့ရအဲ့ချိန်ကညီကိုမသိတသိဖြစ်တဲ့အချိန်နဲ့ဖြစ်တဲ့အတွက်ကြောင့်တကယ်ပညာတတ်တွေစွန့်ဦးတီထွင်သူတွေကလည်းဒီချိန်မှာသူတို့တကယ် invest လုပ်တဲ့လားတကယ်ပဲဒီမှာမြန်မာပြန်ပြီးတော့ဟလာရင်းနှီးမြှုပ်နှံတဲ့လားတေချာပြီလားဆိုတော့လည်းစောင့်ကြည့်နေတဲ့ကာလပေါ့အဲ့ဒီအချိန်မှာပြီးတော့တကယ်ပြန်ခဲ့ကြတာနိုင်ငံရေးနဲ့ပတ်သက်တဲ့အုပ်စုတွေအများစုဖြစ်တာကိုကျွန်တော်တွေ့ရတာဖြစ်ပါတယ်။စဉ်ထဲမှာကျွန်တော် short တွက်ဖို့ကဘာလဲဆိုတော့စစ်တပ်ကလည်းပညာတတ်တွေပညာရှင်တွေကိုသူတို့ရဲ့ကပိုက်ထဲမှာထည့်ထားနိုင်တာမျိုးကိုကျွန်တော်တွေ့ရတယ်။ဥပမာအဖြစ်ဦးသိန်းစင်လက်ထက်မှာလုပ်ခဲ့တဲ့ဒီ political reform လုပ်နေတဲ့ကာလမှာ political transition လုပ်နေဆိုတဲ့ကာလမှာဆိုရင်လည်းဒီဒေါက်တာနေဝင်းမောင်တို့ဒေါက်တာကျော်ရင်လိုင်းတို့စီးပွားရေးသမားတွေဖြစ်တဲ့ဦးတမောင်တန်းတို့ဦးလာမောင်ရွှေတို့ပြပဆိုရင်တော့ဒေါက်တာဇော်ဦးတို့နောက်ပြီးတော့ကုလသမဂ္ဂတွင်းမှုချုပ်ဟောင်းဦးတန်းရဲ့မြည်ဖြစ်တဲ့ဦးတန်းမြင့်ဦးတို့စတဲ့သူတွေကပိုက်ထဲကိုထည့်ပြီးတော့ဒီသူတို့ရဲ့ဒီ reform process ကိုကြော်ညာထိုးပြီးရောင်းခဲ့တဲ့ကိစ္စတွေပေါ့အဲ့ဒီကိစ္စတွေမှာဆိုရင်ကျွန်တော်ပြန်ကြည့်မယ်ဆိုရင်ပညာရှင်တွေပညာတတ်တချို့ကလည်းဆရာနာရှင်တွေအတွက်ဘလောက်ကိုလုပ်ပေးခဲ့တယ်ဆိုတာမျိုးလဲကျွန်တော်တို့နိုင်ငံတကာလက်ခံလာအောင်ဆိုတာမျိုးလဲကျွန်တော်တွေ့ရတယ်ပေါ့နော်ဒါအဲ့တော့တဖွဲ့နဲ့ပြန်လာတဲ့အချိန်မှာပဲဒီဒေါ်အောင်ဆန်းစုကြည်တို့ NLD ပါတီ2015 2016အာဏာရတဲ့အချိန်မှာတော့ခုနကျွန်တော်တို့ပြောတဲ့အစွန်းဦးတီထွင်သူတွေ professional ဖြစ်တဲ့သူတွေလူငယ်တွေအများစုอ่ะစိတ်ချလက်ချပြန်လာကြတယ်အတိုင်းပြည်မှာပြန်ပြီးရင်းနှီးမြှုပ်နှံမှုစပြီးအစပြိုးလာတာကိုကျွန်တော်တွေ့ရတယ်အဲ့တော့ကျွန်တော်တို့ brain gain ပေါ့နော် brain drain ကနေကျွန်တော် brain gain ပြန်ဖြစ်သွားတာကိုတွေ့ရတယ်အဲ့ဒီကာလကလည်းတကယ်တော့စိတ်ကောင်းစွာနဲ့ပဲကျွန်တော်တို့အချိန်တိုကာလတစ်ခုပဲကျွန်တော်တို့ရှိတာကိုတွေ့ရတယ်တိုင်းပြည်လူသားချင်းတွေကိုပြန်ရနေတဲ့အချိန်မှာပဲဒီကာလ9နှစ်ပဲကြာတဲ့ကာလဖြစ်တယ်ကျွန်တော်တို့အာဏာပြန်သိမ်းတာကိုကျွန်တော်ပြန်ကြုံရတာဖြစ်ပါတယ်ဟုတ်ကဲ့ခုနပြောသလိုပေါ့လေဝမ်းနည်းစရာကောင်းတာကတော့ဟလာတိုင်းပြည်မှာရဲ့အနာဂတ်တွေဆိုပြီးတော့ပြောနေတဲ့လူငယ်တွေပေါ့လေဒီမြန်မာပြည်ထဲကိုပြန်ရောက်လာပြီးတော့ invest လုပ်တဲ့လူငယ်တွေရောလာနိုင်ငံတကာနဲ့ရင်ပေါင်တန်းပြီးလုပ်နေကြတဲ့လူငယ်တွေပေါ့လေစွန့်တီထွင်သူတွေဆိုလို့ရှိရင်လည်းအခုတိုင်းပြည်ပြင်ပကိုပြန်ထွက်ပြီးတော့တခြားနီလန်းနေနဲ့သူတို့စူးစမ်းနေကြတာကိုကျွန်တော်တို့တွေ့ရပါတယ်ဒါအပြင်ဟလာဒီအခြေခံလုပ်သားတွေဖြစ်တဲ့သူတွေဆိုလို့ရှိရင်လည်းအခုဒီတရားမဝင်နီလန်းနေကနေ
လာနေကြတာကျွန်တော်တို့တွေ့ရတယ်ဒီမှာဒီအဖမ်းအဆီးတွေကြားရကိုနေဆက်ဖြတ်ကျော်ပြီးဝင်လာတာတွေကြည့်ရတယ်ရုပ်တံတွေဓာတ်ပုံတွေမှာကြည့်လိုက်လို့ရှိရင်အလား14 15ကနေအသက်30ဝန်းကျင်တွေအထိကျွန်တော်တို့တွေ့ရတယ်အမျိုးသမီးမျိုးသားတွေပေါ့လေဆိုတော့အဖမ်းအဆီးတွေကြမ်းနေပြီမဲ့လည်းတလားကိုတောင်းနဲ့သိန်းနဲ့ချီပြီးတော့ကိုထိုင်းနိုင်ငံထဲကိုဝင်နေကြတာရှိပါရေရှည်မှာဆိုလို့ရှိရင်မြန်မာပြည်ထဲမှာလူငယ်တွေကြံမအောင်မလားလို့တောင်စဉ်းစားရတဲ့အခြေအနေဖြစ်တယ်တစ်ဖက်မှာဆိုလို့ရှိရင်လည်းဒီလေရင်နဲ့သွားတဲ့ဘက်တွေမှာဆိုလို့ရှိရင်လည်းဟိုတရက်ကိုကိုရီးယားကိုဘလောက်ထိုင်းကိုဘလောက်ဂျပန်ကိုဘလောက်ဆိုတဲ့ဒီလေစိတ်ကထွက်နေတဲ့လူငယ်တွေကိုကြည့်လိုက်လို့ရှိရင်လေစိတ်တစ်ခုလုံးမှာတကယ်ကိုနုပြိုလက်ဆက်ပြီးတန်မာနေတဲ့လူငယ်တွေကိုတွေ့ရကျွန်တော်တို့တော်တော်ကိုစိတ်မကောင်းဖြစ်เสียအခြေအနေပါဒါကြောင့်မလို့ဒီနာဂတ်မှာဆိုလို့ရှိရင်မြန်မာနိုင်ငံရဲ့လူသားအရင်းမြစ်ဆုံးရှုံးမှုပြဿနာရင်ဆိုင်ရတော့မယ်ဆိုပြီးတော့ကျွန်တော်ပြောတာပေါ့လေဘယ်လောက်ထိရင်ဆိုင်ရနိုင်လဲဘယ်လိုအခြေအနေတွေနဲ့ကြုံတွေ့နိုင်လဲဒီဟာနဲ့ပတ်သက်ပြီးတော့လည်းကွန်စောသုံးသပ်ပါအောင်ဟုတ်ကဲ့ကျွန်တော်တင်နေခုနကိုကျွန်တော်လေးရောက်လောက်သွားတာကောင်းပါတယ်ကျွန်တော်ပြောချင်တာကတော့2021နောက်ပိုင်းမှာတော့အာဏာသိမ်းပြီးနောက်ပိုင်းမှာတော့ကျွန်တော်တင်ခဏစောင့်ကြည့်နေတဲ့သူတွေရှိတယ်ဒါပေမဲ့အများစုကတော့ခဏစောင့်ကြည့်တဲ့သူတွေလည်းရှိတယ်ဒါပေမဲ့တိုင်းပြည်မှာသူတို့ရဲ့အနာဂတ်မဲ့သွားပြီဆိုတဲ့အချိန်မှာတော့ကျွန်တော်တင်နေမနေ့ကနှစ်ကုန်ပိုင်းနဲ့ဒီနှစ်မှာစမ်းမှဆိုကျွန်တော်တင်နေကျွန်တော်တို့ဒီပြည်ပကိုထွက်လာတဲ့သူတွေတရားဝင်ရောထွက်လာတဲ့သူတွေကအနည်းစဉ်နဲ့များထောင်ကနန်းချီပြီးရှိနေတာကိုကျွန်တော်တွေ့ရတယ်ပေါ့ခုနလိုမျိုးတရားဝင်လန်းလာတဲ့လူတွေဆိုရင်လည်းကျွန်တော်ထိုင်းမြန်မာနယ်စပ်မှာဆိုရင်အတီးပြုလို့မရပေမဲ့ကျွန်တော်တို့နှိစက်တဲ့သတင်းတွေရဆိုရင်ထောင်ကနန်းရှိတဲ့လူငယ်တွေဟလာတိုင်းရင်းသားတွေလူငယ်တွေမျိုးပေါ်ကလူငယ်တွေထွက်လာကြတာကိုကျွန်တော်တွေ့ရတယ်ပေါ့နံပါတ်1ကျွန်တော်တို့ပြန်ပြောကြည့်မယ်ဆိုနံပါတ်1ထွက်တဲ့သူတွေဒီမှာနိုင်ငံရေးကြောင့်ထွက်လာတဲ့အုပ်စုတွေရှိတယ်အလောက်ကိုင်းစီးပွားရေးမရှိတော့တဲ့အတွက်ကြောင့်ထွက်လာတဲ့အုပ်စုတွေရှိတယ်ပညာရေးကိုဆက်ဖို့အတွက်ကျွန်တော်ထွက်လာတဲ့သူတွေရှိတယ်နောက်ပြီးတော့ဒီထက်မှခုနကကျွန်တော်ပြောသွားလို့ပဲတကယ် professional တွေပါလာတယ်မြန်မာပြည်မှာသူတို့ဆက်ပြီးတော့လည်းသူတို့နေချင်းစိတ်မရှိတော့ဘူးစိတ်ကုန်သွားပြီနေလို့လည်းမရတော့ဘူးသူတို့တက်ထားတဲ့ပညာတွေကိုဆက်ပြီးတော့ဆက်လို့ရတော့မှာမဟုတ်ဘူးဆိုတဲ့သူတွေလည်းထွက်လာမျိုးတွေရှိတယ်လက်တန်းစားစီးပွားရေးသမားတွေလည်းအများအပြားထွက်လာတာမျိုးရှိတယ်သူတို့ဘယ်ကိုသွားလဲတင်ကြည့်မယ်ဆိုရင်ထိုင်းစင်ကာပူမလေးရှားဒူဘိုင်စတဲ့နိုင်ငံတွေကိုတက်သေးထွက်တာမျိုးရှိတယ်လို့အနောက်နိုင်ငံကိုသွားနိုင်တဲ့သူတွေလည်းသွားကြတာမျိုးကျွန်တော်တွေ့ရတယ်ဆိုတော့ပြန်ကြည့်မယ်ဆိုရင်မြန်မာနိုင်ငံမှာအခုလိုစစ်တပ်အုပ်ချုပ်ရေးရှိနေသေးတယ်တိုင်းပြည်မှာအခုလိုမျိုးအုံတော်ယူဆေးမှုတွေဟလာတကယ်နှုတ်ပြလန်းဆန်းတဲ့နှုတ်ပြလက်ဆက်တဲ့လူငယ်တွေကိုကျွန်တော်တို့ဆုံးရှုံးမှုတွေဆက်ရှိနေမယ်ခေပညာတတ်လူငယ်တွေဟလာလူငယ်ခြေတတ်တွေပေါ့နော်လှုပ်နေတဲ့လူငယ်တွေ20တန်း30တန်းတွေတိုင်းပြည်အနာဂတ်အတွက်အရေးကြီးတဲ့လူငယ်တွေကိုကျွန်တော်တို့ဆုံးရှုံးမှုတွေဆက်ပြီးကြုံနေအောင်မယ်ဆိုတော့ကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်နောက်ပြီးတော့ကျွန်တော်ပြောချင်တာ2021နဲ့ဆက်နေမှာတကယ်ထူးခြားတာပါလဲဆိုတော့ဒီ upper middle class လို့ခေါ်တယ်ဒီစီးပွားရေးသမားပေါ့အပေါ်ကစီးပွားရေးသမားတွေ upper middle class မိသားစုတွေကနေပြီးတော့မိသားစုလည်းထွက်လာကြပြီးတော့ဒီလိုအိန္ဒိယနိုင်ငံတွေအဝေးနိုင်ငံတွေကိုသူတို့ရဲ့စီးပွားရေးလုပ်ငန်းတွေကိုပါရွှေ့လာတယ်သူထွက်လာတာတခုတည်းမဟုတ်တော့ဘဲနဲ့သူတို့ရဲ့စီးပွားရေးလုပ်ငန်းတွေသူတို့ရဲ့ရင်းနှီးမြှုပ်နှံမှုတွေကိုပါသူကရွှေ့သွားတာမျိုးကိုကျွန်တော်တို့တွေ့ရတယ်အဲ့ဒါမျိုး1962မှာဟလာတရုတ်နဲ့ကလာဦးနေဝင်းကပြည်သူ့ပင်သိမ်းတဲ့ခါမှာတွေ့ရတယ်ဒါပေမဲ့ကျွန်တော်ထောင်ကနန်းလောက်ပဲကျွန်တော်တွေ့ရတာရှိတယ်အခုဆိုရင်လည်းထောင်ကနန်းနဲ့ချီပြီးထွက်လာတာမျိုးကိုကျွန်တော်တွေ့ရတယ်ပေါ့နော်ဥပမာအပြင်ကြည့်မယ်ဆိုရင်ထိုင်းနိုင်ငံဘန်ကောက်မြို့တော်ရဲ့ဟလာဘန်တွေရဲ့ရုံးချုပ်တွေကိုကျွန်တော်သွားကြည့်မယ်ဆိုရင်အဲ့ဒီနေရာတွေမှာတန်းစီနေတဲ့သူတွေအများစုကမြန်မာလူမျိုးတွေဖြစ်တယ်ဆိုတာတွေ့ရတယ်မြန်မာလူမျိုးတထေးအငယ်စားတွေတထေးအလက်တွေဖြစ်တယ်သူတို့တွေဘာလုပ်နေလဲသွားကြည့်မယ်ဆိုသူတို့တွေကသူတို့ရဲ့ property တွေသူတို့ရဲ့ပိုင်ဆိုင်မှုတွေသူတို့ရဲ့စီးပွားရေးလုပ်ငန်းတွေဒီဘက်ကိုရွှေ့လာတာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့ဒါတိုင်းပြည်ရဲ့တကယ်ကြီးမားတဲ့ဆုံးရှုံးမှုဆိုတာတွေ့ရတယ်စစ်တပ်အာဏာသိမ်းမှုရဲ့ရိုက်ခတ်မှုတွေအခုချိန်ကြီးရှိနေတယ်ဆိုတာကျွန်တော်တို့တွေ့ရတာပေါ့နော်ဒါအပြင်ဒါတင်ပြောလားဆိုတော့မဟုတ်ဘဲနဲ့ဒီစစ်ကောင်စီထဲမှာရှိတဲ့ဒီလူကြီးပိုင်းတွေထဲမှာဟိုကသူတို့တွေကတော့အမျိုးဘာသာသာသနာစောင့်ရှောက်ဖို့ပြောနေတော့လဲပဲသူတို့ရဲ့မိသားစုတွေအများစုပိုင်ဆိုင်မှုတွေကိုလည်းသူတို့တဖြည်းဖြည်းချင်းနဲ့အပြင်ကိုရွှေ့လာတာကိုကျွန်တော်တွေ့ရတယ်ဆိုတော့အဲ့ဒါလည်းကျွန်တော်တို့အချက်တွေနဲ့ကျွန်တော်ထည့်ကြည့်ရမယ်လို့ကျွန်တော်ထင်တယ်။ဒါကြောင့်လည်းလို့ပြောရင်သူတို့ကိုယ်တိုင်လည်းမလုံးမချုံဖြစ်လာတယ်။သူတို့ကိုယ်တိုင်လည်းအနာဂတ်ပျောက်သွားတယ်လို့ခံစားရတယ်။သူတို့ပြောလာတဲ့သူတို့ခေါင်းဆောင်တွေပြောနေတဲ့စကားကိုလည်းသူတို့တွေကိုယ်တိုင်ကမယုံကြည်လို့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်။ဆိုတော့မြန်မာနိုင်ငံပြန်ချုပ်မယ်ဆိုမြန်မာနိုင်ငံဒီစစ်ကောင်စီရဲ့လက်အောက်မှာထောင်နဲ့တောင်းနဲ့ချီပြီးရွှေ့လာတာတွေ့ရတယ်ပေါ့နော်။ဒါပေမဲ့အဲ့ဒီဟာရဲ့အကျိုးကျေးဇူးအဲ့ဒီဟာရဲ့အကျိုးဆက်ကဘာဖြစ်မလဲပေါ့မြန်မာပြည်မှာဟာလာကျွန်တော်တို့ပြန်လဲတိဆောက်ဖို့ကိုလုံခဲ့တဲ့၄-၅နှစ်ကမှကျွန်တော်တို့စပြီးတော့မျှော်လင့်ချက်နဲ့ကျွန်တော်တို့လုပ်ခဲ့ပြန်ပြီးတော့တိဆောက်ဖို့စ조사ခဲ့ကြတာဖြစ်တယ်ပေါ့
အဲ့ဒီအခါမှာကျွန်တော်လူသားရင်းမြစ်ကအရေးကြီးဆုံးပဲဖြစ်တယ်အဲ့ဒီအခါမှာတိုင်းပြည်ရဲ့အခုနပညာရေးအထူးသဖြင့်ပညာရေးကဏ္ဍစီးပွားရေးကဏ္ဍတိုင်းပြည်ပြည်လဲတည်ဆောက်ရေးကဏ္ဍတွေပါဒီလူငယ်တွေရဲ့ပညာတွေဒီလူငယ်တွေရဲ့အုံနောက်တွေကိုကျွန်တော်တို့အရင်းမြစ်တွေကိုကျွန်တော်တို့အသုံးချပြီးပြန်လဲတည်ဆောက်ရမယ်ဆိုတဲ့အချိန်မှာပဲသူတို့ကျွန်တော်တို့ဆုံးရှုံးမှုဖြစ်တယ်လို့ကျွန်တော်တို့အသုံးသပ်လို့ရတာပေါ့ဆိုတော့ခုနကျွန်တော်ပြောမယ်ဆိုရင်တော့ဒီစစ်တပ်အုပ်ချုပ်ရေးရှိနေသေးသေးတော့ဒီလူသားချင်းမြစ်ဆုံးရှုံးမှုဆက်ပြီးအရှိန်ဟုန်နဲ့ရှိနေဦးမလို့ပဲကျွန်တော်ဝန်ထဲစာတုံးတက်မှာဖြစ်ပါတယ်ဟုတ်ကဲ့ကိုအောင်စောကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကိုချောက